ya yo no tengo una página. Hello, hello, my mingla, no, mingla, si do ni liba, no, hello, kumi na iya timu ba, apa nama tu buaya jom mila, no, si buaya kau nol mila ba, jom buaya ba, no, hello, my hujan ba, no. Ni apa bela le? Tu serah deh, cili tu kain dah deh. Macam mana serah deh? Eh, bodi dah bawa. Hei, hei, hei. Tung tu dah deh, kau main lagi. Tung. Adi buat apa? Buat kau main lagi show naik, no? Kau main lagi team buat apa? Cuma bodi kau lalu buat apa? Wei, jadi macam jauh ni, jauh. Sabai kalau ngapai cakap, sabai ubi, kau ini ubi mana? Di bawah mana? Cili atau cheese mana? Di bawah mana? Aku lain aku kurangi, ubi naik ye. Biar aku kongli aja nama dia, no? Tung tung mana? Sabai ubi, kau ini naik show naik, no? Ubi naik sabai thula le, cheese thau bi le, cili ma bi le, cheese. Eh, bro, wujud dua lagi, no? Atun sabi ba. Atun thula le, ugrong di cetau bira le. Eh, deh nyau bira le, kuminai, oh. Dah, pernah tu boleh ura, kuminai juga show na, no? Dah, kuminai je team ba. Eh, cina di beli lain sih, teli di beli ba, no? Anu cipar, no? Anu ni sejauh gua zaman cina bi kau jual cina itu dia baca baca, no? Anu seni dia baca. Di depan kan ada siapa siapa tu, wah, siapa dia jangan na, di perkhidmatan kau makan sahun itu na, siapa dia jangan na, kau misalnya na, boleh dia lah, sahaja siapa, na, boleh libur lah siapa, libur mau lingkar siapa, tu nak kau ikut nak boleh soal siapa lah siapa, tu nak kau mau boleh na, tu kau ikut boleh, kau ikut boleh soal na, oh, libur lah siapa, na, boleh dia, tapi jangan dia lumia dia lupa, na. Yeah, cumuli, wah, cumuli buat ni deh. Ah, kue bulu, caca tu, no tangan tu, santa tu, poda tu, no, eh, poyo le, sojine tu ni, no, cina satu lalu ya, no, dua di dua seni mah, tu poyo sojine, no, cina poyo teh ni deh. Poyo teh ni deh, no, eh, cina masih ni ada, belum kerja, cina mah, tengah ni ni kuli le sih, no, tu ni belum sojine, bo, tu ada sobi mah, tu. Terus saya low video ya, no saya pun mau ni ni terus ada beberapa masalah dia. Ajar bu, di bawah seni terus ada soal jemaah, no di bawah kat sini ada boleh ada orang kolong wind na boleh labu di na boleh lu jual, no maji ye, maji ye, kauce ati li ye, no ah pochen ye kong kong ni bah, bai ngabe si, apa ini ube mah, no sabe ube apa ini ube mah, eh boleh ada Kolong ini mah di bawah tanjung ini, nampak mana labu di itu cair, no? Dah cina tiada labu, no? Eh, boleh ada, boleh kau boleh lujur, nimi barai. Tapi kau mah boleh boleh lujur, nimi barai, no?
တော့ဒီဘက်ဖြစ်လာတာတော့ဒါကိုလုံကွေးမှာမကြီးရဲ့မကြီးရဲ့ရွှေစီတာအကြောင်းမကြီးရဲ့ဒါထောက်ကျန်အသေးလေးတူနော်ခိုးချင်းနဲ့ကောင်းကောင်းနဲ့ပါအဲ့ပွဲဖြစ်ထားပါတယ်နော်ဒါသူ့နှစ်ကွေးသူ့ကွေးနှစ်ပွဲကိုကွေးနှစ်ပွဲပါဒီပွဲလေးတွေပွဲလေးအဝါကြီးရမယ်နော်တကယ်လောင်မဲ့လူတွေတွေအတွက်လည်းတကယ်ဟိုနောင်လို့ကောင်းမဲ့ပွဲလေးလို့ကျွန်တော်တို့မြင်မိပါတယ်တကယ်လည်းကြည့်ကောင်းမယ်နော်စားပွဲအားတွေဒါတကယ်ချင်းမှန်ချင်းဆဲချင်းထောင်နေတယ်တော်တော်ကြည့်ရမယ်နော်ဟိုရှင်ဒီတာចောင်းသားကောင်းပါလေတဲ့ဟုတ်ပါလေရှင်ဒီတာចောင်းသားလောလောတဲ့ဟိုကချင်းခက်တာကောင်းတယ်လေဒါမဲ့ तू လောလောတဲ့ကျွန်တော်နဲ့ခက်တဲ့နေကပြုတ်ကြတာတဲ့ဟာ तू ကျွန်တော်တို့တည်ထားတာပွဲတွေရှိပါတယ်နော်တည်တယ်ကျွန်တော်တို့၄ပွဲလောက်ရှိပါတယ်အဲ तू ကောင်းပါပဲကျွန်တော်က तू ကိုမေးကြည့်လိုက်တော့ तू ကလူပြန်ပြောမယ်ပေါ့နော်ကဲအမကတော့အေးကျားရှိတို့ကိုဘိုးကြီးတို့နဲ့ပွဲတယ်ထားတယ်ပြောတယ်ဟုတ်ကဲ့ပါကျွန်တော်တို့နဲ့တည်ပါရနော်ဒါမဲ့ကျွန်တော်တို့ကလည်းဘလို့တင်မှာကသူတို့ကစားပွဲအားတွေကြတော့သူတို့ကရှိတယ်ကြသူတို့စားပွဲအားတွေရှိတဲ့အတွက်ကျွန်တော်တို့မှနည်းနည်းလေးအခက်ခဲဖြစ်တယ်ပေါ့နော်ပြီးတော့သူတို့ကဟိုဘယ်လိုခေါ်မလဲသူတို့ကကြည့်တယ်ကြအခုဒေါင်ကရောက်လာတော့ပူကြည့်တယ်ပေါ့နော်ကျွန်တော်တို့ကတော့နည်းနည်းလေးကြော့တယ်ကြကျွန်တော်တို့မှခွေးဖူးရှိတယ်ကြအကုန်လုံးရှိတယ်ပေါ့နော်စားပွဲအားတွေရောအဖိုင်နဲ့အကုန်ရှိတဲ့အတွက်နည်းနည်းလေးအခက်ခဲတော့ရှိတယ်ကြပွဲတည်ပြီးဆော့ရတဲ့နေရာမှာပေါ့နော်အဲ့အကြောက်ပါချင်တာတော့မဟုတ်ပါဘူးကွန်မင်တာကြီးခံထားတယ်အိုးတကယ်ရှည်ကြီးအဲ့လိုပေါ့နော်အဲ့လိုပွဲလေးတွေကအဲ့လိုလေးတွေရှိလို့ပါဟိုသူတို့ကတော့တည်နေတာပဲကိုကကျတော့သူတို့မမီတာအဲစားပွဲအားတွေပေါ့နော်စားပွဲအားတွေသူတို့မှတည်တယ်ပေါ့နော်သူတို့ကွန်မင်တာကြီးဖမ်းတဲ့နေရာမှာနည်းနည်းလေးလွဲချော်သွားခဲ့တဲ့အတွက်အမကတော့ fight 9ပါဒါပေမဲ့သူတို့တည်ထားတာရှိတယ်ပေါ်တက်နဲ့ကြာချင်းနဲ့ကျွန်တော်နဲ့ရွှေစီတာចောင်းသားတယ်เนาะအဲအပွဲတွေတော့တည်ထားပါတယ်ဒါပေမဲ့ကျွန်တော်တို့ကရွှေစီတာចောင်းသားကောင်းမကောင်းကိုကြည့်နေတာဗောနော်ရွှေစီတာចောင်းသားကောင်းရင်တော့အပွဲတွေကတော့ချစ်ဖို့တော့ရှိပါတယ်ဒါဒီတစ်ပတ်မှာတော့ချစ်ထားတာတော့အဲလောလောဆယ်တည်ပွဲအနေနဲ့ကတော့ဒါဖိုးချစ်နဲ့ကောင်းကောင်းနဲ့ထောက်ချက်အသေးလေးနဲ့တို့အတွေ့ဖြစ်တဲ့မကြီးနဲ့အသေးလေးနဲ့တူအနိုင်ဖိုက်ပါเนาะစာပြေအိုးပေးမှာခွေးကူတို့နဲ့ကဲကြီးတို့နဲ့မတည်ဘူးလားတဲ့တဲတာတော့မတွေ့သေးဘူးじゃเนาะတဲတာတော့လောလောဆယ်မတွေ့သေးဘူးじゃเนาะဒီဒီဘက်လေးလည်းပွဲကောင်းပါဒါဖိုးချစ်ကောင်းကောင်းရဲ့ပွဲရှိထားတယ်ဗောနော်အဲအပွဲလေးတွေလည်းဒါကျွန်တော်ကိုယ်တိုင်တကယ်လို့ကျွန်တော်ဒီဘက်မှာကျွန်တော်တဲပွဲတွေမဖြစ်တာပဲဖြစ်ဖြစ်ကျွန်တော်ပွဲမဖြစ်ခဲ့ရင်တော့ကျွန်တော်အပွဲလေးသွားလို့မိမှာပဲလို့เนาะအပွဲကိုလည်းဒါနည်းနည်းပါးပါးကစားခြင်းလို့ဒီညာကျွန်တော်စီပီပါလာပြီးတော့ဆက်သွယ်လို့ရပါတယ်လို့เนาะကျွန်တော်စီပီမှာအဲပစံလန်ငင်းရှင်းဗောနော်လန်ငင်းတော့ဆော့ကိုနိုင်တော့ပဲဆော့ကြပါလို့เนาะကျွန်တော်ခဏခဏပြောသလိုပဲဖဲမှမဟုတ်ပါဘူးနှလုံးမှမဟုတ်ပါဘူးเนาะဒီစလော့တွေမှမဟုတ်ပါဘူးဘောလုံးမှမဟုတ်ပါဘူးเนาะချင်းနဲ့လည်းဘဝတက်ပြီးအဆင်မပြေတဲ့လူတွေဒီလောကထွက်သွားတဲ့လူတွေအများကြီးပါเนาะအဲ့တော့ကိုယ့်အကိုချင်းငိမ်ပြီးတော့အဆင်ပြေအောင်ဆော့ကြလောင်းကြပါလို့ကျွန်တော်မေတ္တာရပ်ခဲ့မယ်ဒါကျွန်တော်တနေ့တလောက်ဟိုကျွန်တော်ဟိုဟာလေးပြောပြတာပါเนาะကိုနဲ့တော့မဆိုင်ပါဘူးကိုလောကမှာကိုချိုက်လို့ကိုလုပ်တဲ့အလုပ်ကြီးပဲဟုတ်ဒါပေမဲ့အဲ့အလုပ်ပေါ်မှာလည်းရှုပ်တွေကြောက်လို့အဲ့လိုပါเนาะဒီကနေ့နဲ့ဝိုင်းမကောင်းဘူးညဒီလောက်ပါပဲเนาะအလုံးလဲအစီအစဉ်ကြပါစေเนาะကျွန်တော်ရဲ့ live လေးကိုလည်း like ရှယ်အသေးလေးပေးခဲ့ပါလို့เนาะဟိုဒီဘက်တနင်္ဂနွေရဆိုတာချိတဲ့လူတွေအများကြီးเนาะကျေးဇူးတင်ပါတယ်လို့เนาะဒီဘက်တနင်္ဂနွေပွဲလေးဒီမှာကျွန်တော်ပေးလေးရတယ်ဝင်ရောက်ချိရှုပေးလို့နောက်တစ်ခါပွဲကောင်းပွဲကောင်းလို့လည်းကျွန်တော်လွှင့်ပေးပါမယ်လို့ကိုမင်းသားကြီးချစ်ဆန်းကိုမင်းသားကြီးကိုတင်ကိုဟိုဘက်ကဟာဘာလဲဟာတဲပွဲဘာမှလဲတဲပွဲကနော်ဒါတဲပွဲကတော့ဒါကိုလုံကွေးနှစ်ပွဲဟိုကလက်ပူလီနှစ်ပွဲလို့ကျွန်တော်သိရတယ်နော်ဒါဒီဘက်မှာဒီဘက်မှာကိုလုံကွေးမှာဆိုရင်နောက်တစ်ပတ်ကျရင်တော့ဒါလက်ပူလီကွေးပေါ့နော်အဲ့လိုလို့ကျွန်တော်သိရပါတယ်ပွဲကတော့ပွဲကောင်းတစ်ပွဲပဲကြဘာလို့လဲဆိုတော့ဟိုချစ်တို့ကစာပင်နှိမ့်မယ်ဟိုဘက်ကစာပင်သာမယ်ဟိုချစ်တို့ကအနိုင်သာမယ်ဒါဟိုဘက်ကပါစားတစ်ပွဲနှိုင်တစ်ပွဲလားမသိဘူးကြကျွန်တော်တေချာတော့မသိသေးဘူးကြာဒါအပွဲရောတကယ်ပွဲကောင်းတဲ့ပွဲလို့ကျွန်တော်မြင်မိပါတယ်သူအားသာချက်လေးတွေနဲ့သူကြာဒီဘက်ကအနိုင်တာမယ်ဒီဘက်ကစာပင်ပြန်တာမယ်ပေါ့နော်အဲ့လိုလေးပေါ့ကျွန်တော်သူတို့တဲဝဲအပြင်နောက်တဲ့ဆက်ပွဲကောင်းတွေလည်းရှိဝင်ကြပါတယ်ကျွန်တော်တီမေးပါမယ်နော်ကျွန်တော်ဒီညတေချာမေးပြီးတော့ကျွန်တော်ဘာဟိုပွဲကျွန်တော်ပွဲတွေတော့မဖြစ်သေးဘူးနော်အပွဲကိုတေချာစီးနင်းစီးကန်းလေးပေါ့ကျွန်တော်ပေးရတယ်ကျွန်တော်တီမေးပါမယ်နော်ကျွန်တော်ပေးရမလို့တော့ကျွန်တော်အောက်လေးရတယ်တီမေးပါမယ်
အမကတော့7 9ပါဒါဒါပထမပွဲ哦နာကွန်မင်းတိုင်းကိုရှုံးတာပါဒါကွန်မင်းတိုင်းတင်းမွဲပါအထုံးထိုးတာတဲ့ဟိုကတော့တစ်ချက်ထုတ်ပေးတာတဲ့အဲ့ဒါထောင်ပေးတာအိုးမင်းတို့ကလည်းခက်ကြုံမှားကြီးပဲဘယ်ဘူးတို့တော့ကကြီးတဲ့မင်းသားကြီးတဲ့၅မိနစ်၅မိနစ်လောက်တင်ကြည့်ကောင်းမယ်ဦးသားအဲ့အရာကြီးတော့မပြောတဲ့ဦးကြာနော်တို့ကဟိုအပေါ်တန်းမြင့်ကစားသမားကြီးကတို့ဘလို့တဲပြီးဆော့မလဲအဲ့ကြတော့ခွေးတို့ကထိုင်းနိုင်ငံရောက်ညီမတွေ2 3ပေးတယ်ဘယ်သူမှမခတ်ပြီးမယ်ထိုင်းနိုင်ငံဘူးတို့ကကြီးသူတမရဘူးလားကိုခွေးဘူးတို့ကထိုင်းနိုင်ငံရောက်ညီမတွေ2 3ပေးဘယ်သူမှမခတ်ပြီးမယ်ကကြီးသူတမရဘူးလားကိုဆိုတော့2 3ကတော့လွယ်ဦးကြာကကြီးသူတလည်းကျွန်တော်အမြင်ပြောတာသူတို့ဆော့မယ်ဆိုတော့ဆော့ပေါ့အဲ့တော့ခွေးဘူးရှိမယ်ညာဆွမ်းနဲ့ရှိမယ်ကြာချစ်ရှိမယ်ညာဘာလဲဘာလဲတော့ဘာလဲအဲ့တော့ကလည်းအကူကလည်းအဲ့တော့ဆိုရင်ပဲစဉ်းစားကြည့်လေစားပဲအားရရှိတယ်ဗျာအနိုင်ရှိတယ်ဗျာဟုတ်လားမလွယ်ပါဘူးကျွန်တော်အမြင်ပြောတာနော်ဒါပေမဲ့သူတို့ဟာကွန်ပျူတာရှိစေကောင်းလိုက်တော့ကွာဟာကူကောင်းတိုင်းချင်းတဝဲကောင်းနေစားစားချင်းနေတဲ့ပိတ်သက်ပါကိုတဲ့ဟုတ်ကဲ့ပါလို့နော်ဒီတဘက်ဒါလောလောဆယ်ဒီတဘက်ကတော့ပွဲကောင်းကတော့ဒါကောင်းကောင်းရဲ့ဖိုးချစ်ကေထောက်ကျန်အသေးလေးရဲ့မကြီးရဲ့ပွဲရှိပါရဲ့နော်အပွဲလေးကတော့ပါသားတဘက်အနိုင်တဘက်ထင်တယ်နော်စာပင် open မှာပိုက်5ပြီရှိပါနော်အပွဲကတော့ဒါဒီတဘက်ကပွဲကောင်းတဘက်လို့ကျွန်တော်နေမိပါတယ်ကျန်တဲ့ပွဲတွေကတော့လောလောဆယ်မဖြစ်သေးဘူးပေါ့နော်ကွန်မန်ဒါကြီးစားပဲပါကွန်မန်ဒါကြီးထိုးလာတယ်ချစ်စန်းထုတ်ပေးလာတယ်ချိုးလေးမပေးလာတယ်ချစ်စန်းကဲဘရော့မီသွားခဲ့တဲ့အတွက်အမတ်ကတော့11 7မှာခုဘကတာလို့ထိုးထားတယ်ချိုးလေးချစ်စန်းအထွန်း3ယောက်ချီမှာတလုံးသူကကြော်လို့ရတာနော်ကဲကွန်မန်ဒါကြီးစားပဲတလုံးထားပါဝဏ္ဏကဘာလို့ပြန်လာတာကိုကြီးတဲ့အဲ့တော့မသိဘူးကြာတော့ဘာလို့ပြန်သွားလဲတော့ကျွန်တော်လည်းမသိပါဘူးပြန်သွားတဲ့လူတွေရဲ့အကြောင်းကြတော့ကျွန်တော်မသိတော့ဘူးနော်ကကြီးသူရမလဲဘူးတဲ့ကကြီးသူရမလဲဘူးကကြီးမင်းသားကြီးပိုက်5ပဲ6သမရတယ်အဲ့တော့မှပဲမလွယ်ပါဘူးနော်ပိုက်5ပဲ6လဲစားပဲပေါက်မှစားရမယ်ဟာကြီးတော့ဘာလို့မှလဲနော်ဟိုကဆော့ရင်ပါသားဆော့မှမဟုတ်အနိုင်နဲ့ဆော့မှလေအဲ့ဒါတခုရှိသေးတယ်ဒီဘက်ကစားပစ်ကောဒီနှစ်ယောက်ကဒီဘက်နှစ်ယောက်ကဘယ်လိုလုပ်မလဲအိုးဘရော့တွေကလည်းဟီးတိုက်နေညာတကယ်ကောင်းပါလေအဲ့လိုပေါ့နော်မလွယ်ပါဘူးလို့နော်ဒါကျွန်တော်အမြင်တရားလို့ပြောတာနော်အကိုတို့ပြောပြပေးတဲ့အပေါ်မှာကျွန်တော်ကလိုက်ပြီးတော့ပြောပြပေးတာသူကဒါကျွန်တော်တရားအမြင်နော်ကျွန်တော်ပြောတရားကျွန်တော်ဟိုကတော့မလုပ်နဲ့အမကတော့9 11မှာ9တွဲပါကဲကျွန်တော်ဒီပေးလို့လိုက်ရှဲအသေးလေးပေးခဲ့ပါလို့နော်အားလုံးချစ်ပါရယ်နော်ထိုးလာတယ်ကဲအမကတော့တန်းတွဲပါဒီပွဲကတော့ဒါကွန်မင်းသားကြီးတို့ပထမပွဲရှုံးတာပါတယ်တဲပွဲကဘယ်ကွင်းမှာလဲဟူးသားတဲ့တဲပွဲကတော့ဒါကိုလုံတို့ကွင်းမှာဒီတစ်ပတ်တော့နောက်တစ်ပတ်ကျရင်တော့လာဘူးလူကွင်းလို့ပြောပါရယ်နော်အဲပွဲကဒါဖိုးချစ်တို့ပွဲပါနော်ကျန်တဲ့ကျွန်တော်တို့တဲပွဲတွေကတော့လောလောဆယ်ရွှေစီသားចောင်းသားချီတော့ကောင်းမကောင်းကိုကြည့်နေတာပါခိုးဘူးပွဲရှိလာကိုကြီးတဲ့ခိုးဘူးပွဲကတော့လောလောဆယ်မရှိသေးပါဘူးเนาะခွေးဘူးတို့ကကျွန်တော်တို့ဘက်ကတော့ဆက်နေပါတယ်ဒါပေမဲ့ကျွန်တော်တို့ကြတော့လေသူတို့စားပဲမမီဘူးလေเนาะအဲ့တော့ခွေးဘူးလေးတော့လောလောဆယ်မဖြစ်သေးပါဘူးမင်္ဂလာပါအိုက်တော့တဲ့တောက်ကြနေညံ့တဲ့စနေနေ့ညဆိုတဲ့ကလောက်ကေးကနေအားပေးဖြစ်ပါတယ်ကိုဘူးအိုးမိုက်တာဗောနော်ဝနာကစမွန်သာမှမရှိတာပြန်တော့မှာဗောဗျာအဲ့လိုတော့လေမဟုတ်ပါဘူးเนาะအဲကျွန်တော်တို့လည်းစမွန်သာမရှိဘဲနဲ့ချင်းခက်စားနေတာဗောနော်ကျွန်တော်တို့လည်းစမသာမရှိပါဘူးကိုကကိုလောင်းခတ်တာပါကိုနိုင်တဲ့တော့ပဲကိုကလောင်းခတ်တယ်ဟုတ်အစင်သေးတော့နဲ့ခတ်နေတာပါရိုးရိုးတဲ့ဟိုဘက်ဆောင်မယ်လीမဆောင်ဘူးပြန်သွားယူဟုတ်လားသူလည်းဟိုကနဲ့ဆက်မလို့ဆက်မလားသူတို့ပြန်ညီလို့ပြန်ကြတာဗျသမုန်သာရှိတယ်မရှိတယ်တော့မဟုတ်ဘူးเนาะကိုကကိုတော့ဒီလိုပဲရှာကြံပြီးအထုံးဆဲသွားရယ်เนาะပတ်ပြီးကောင်းလိုက်တော့ကွာ
ရဲရဲပြန်မပလာလေကဲအမကတော့11တွဲပါကိုလုံကမှအားပေးနေမယ်ချစ်ကိုကြီးရဟုတ်ကဲ့ပါနော်ဒါကျွန်တော်တို့ဒီဘက်မှာကျွန်တော်တို့ပွဲတွေမဖြစ်ဘူးဟိုကမဖြစ်တော့ဒါကိုလုံကွဲမှာကျွန်တော်တို့သွားပြီးတော့ကျွန်တော်လွှင့်ပေးပါမယ်ကျွန်တော်ပြေးလေစောင့်ညအားပေးပါလို့နော်ပူစရာထွက်လာခဲ့ရင်ကျွန်တော်တင်ပေးပါမယ်ပူစရာအပြည့်စုံလေးနဲ့အမကတော့တွဲရောပါကျောင်းလိုက်ထိုင်းတက်မယ်ကြားတယ်ဟုတ်လားအဲ့တော့မသိပါဘူးနော်ညီလေးနော်တို့ဘယင်ကမှာကျောင်းလိုက်ပါလားမပါလားတော့မသိဘူးနော်ဘယင်ကမပါရင်တော့တို့အဲ့လိုမျိုးတော့မသိဘူးကြဘလူတွေလာမလို့တော့မသိဘူးခွေးပုကြာရှိကကြီးတဲ့အအောင်နဲ့ဆိုညလာကိုဘူးကြီးခွေးပုနဲ့ကဲအမေကတော့ဟုတ်တွဲပါခွေးပုကြာရှိတဲ့ကကြီးအအောင်ဆိုညလာအဲ့ရတော့ကျွန်တော်မသိတော့ဘူးကြာနော်အဲ့ပွဲတွေကြတော့တို့ဆက်ကြည့်မှာပဲသိမယ်ကျွန်တော်အမြင်ပြောရရင်တော့အဲ့ပွဲကကြတော့ကြာရှိလို့ပြန်ရှောင်မယ်ထင်တယ်နော်ရှောင်နေတာပြည့်ကြနှလုံးရှောင်နေဒါကျွန်တော်အမြင်ကိုပြောသေးတာနော်ကျွန်တော်တရားအမြင်ကိုပြောသေးတာပါကျိုးလေးနဲ့ကိုဘူကြီးဝမ်းဝမ်းတည်ထားတယ်ဆိုလို့ငါးတော့ငါရမဆော့ရပါဘူးလို့နော်ကိုကြီးကကိုကြီးကနေအားပေးဖြစ်ပါတယ်တောက်ကြန်နေတဲ့စနေညဟုတ်ကဲ့ပါရွှေချမ်းရေနော်ကျွန်တော်ရဲ့ဒီလိုက်လေးကိုအားပေးလို့ကျေးဇူးတင်ပါတယ်ကကြီးဘမနေတာလည်းနေလဲမလာဘူးလားကကြီးကဒီကီလိုဆက်နေပွင့်ပါပါပဲနော်ဦးစိုးစင်းကလပ်မှာပါကိုဘူကြီးဖိုက်နေပွဲကြီးကြီးနေတာကဲဘရော့ထမ်းမီနဲ့တော့အမန်ကတော့ပွိုက်တွဲပါကိုကြီးဖိုက်နေပွဲကြီးကြီးနေတာတဲ့ဟုတ်ကဲ့ပါအဲ့တငယ်ချင်းနော်လေငါမင်းနဲ့မမေ့နေချူရေမဆော့ရပါဘူးကဲအားလုံးပဲကြီးကြီးတောက်ချင်းတယ်အားလုံးမင်္ဂလာပါနော်ကိုခွေးဘူးစမ်းထွက်တဲ့ဟူးစာကက်ကြီးတဲ့ပိုက်ငါးပဲနေစားပေးဖို့ကြည်ကြည်ကောင်းပဲခွေးဘူးနဲ့စွမ်းထက်နဲ့အာမလုပ်ပါနဲ့နော်ကျွန်တော်မဆော့ရပါဘူးကျွန်တော်အပေါ်တန်းနေနဲ့ဆိုကျွန်တော်မဆော့ရပါဘူးနော်ခွေးဘူးနဲ့စွမ်းထက်နဲ့မဆော့ရပါဘူးလို့နော်သားပဲဖွင့်လို့ကြည်ကောင်းပဲတဲ့ခွေးဘူးနဲ့ဆွမ်းနဲ့ငါနဲ့ကပ်ဘူးနဲ့ကပ်ဘူးနဲ့ဟွန်းပိုက်ငါးပဲနဲ့ဟွန်းဆော့မှာကနော်ဘာသာပဲနုကတော့ဘာတော့ကကြီးကကိုင်းတတ်မဟုတ်ဘူးကိုင်းကန်တတ်တယ်နော်ငါနဲ့ကတိုင်းလျောက်เออเดี๋ยวซาเบกอะไรมาซุแกคุยมุเนี่ยซ้วยเนี่ยกูด่าตะเยเนี่ยตะเยเนี่ยกระดงนี้เนี่ยซีนิ้นตะลั้นเว่เนาะซ้อไปมาเว่เนาะตูๆซีนิ้นตะลั้นเว่ซาเบกอภ่วนมาเนาะแกจิกูเตียวไปบาเลยสมุนสาไปได้ตูฤสีมาญญีนี้นี่บาโลเตียวไปบาအဲ့လိုမျိုးကြတော့ကျွန်တော်သွားပြောလို့မရဘူးနော်။သူများပါစင်နယ်လီသူများကသားသမားဆိုသူတို့ကအပေါ်တန်းနာမည်ရှိကသားသမားတွေဖြစ်တဲ့အတွက်ကျွန်တော်တို့ကသွားပြီးတော့သူတို့နဲ့ကကျွန်တော်အဲ့လိုသွားပြောလို့မရပါဘူးနော်။ဟုတ်ကဲ့ပါ။ကျေးဇူးပါကိုကြီးနော်။ဒူသားအားလုံးမှုဆိုတာနဲ့ဟိုကျွန်တော်ကြောက်ပါဘူးနော်။အဲ့လိုမျိုးရှုံးသွားခဲ့။အညာလောင်းတဲ့လူတွေတော်တော်များရတယ်ကြ။ဟိုကျွန်တော်ဒီအပွဲကရှုံးသွားခဲ့ကျွန်တော်ဘီလိန်ဖြစ်ပါလေနော်။ကဲဘရော့မီဝါတဲ့ပြီးဆုံးပါကဲတော့ကျွန်တော်ပွဲလေးဆော့လိုက်ပါမယ်နော်တူတူဒီကမ်းမလွှင့်ထားလိုက်ပါ